အိမ်ပိုင်ရပိုင်နေဆိုတော့မျက်နာကိုမော့နေတာပေါ့နော်ဟုတမျိုးလာလဲမယ်နော်အိမ်လဲလာကြည့်မယ်ဟုပြောသူဝမ်းသာတယ်စေးရေးသွားရတာပေါ့မခင်သိရဲ့အားကြလိုက်တာဟုဝမ်းသာသူလည်းရှိပေသည်မိသားစုအလုံးအိမ်ပြောင်းပြီးနေသားမကြမီကိုပါသိန်းဖြစ်စီထုတ်ပိုးရသည်အလုတ်ပြောင်းအတွက်ရွှေညောင်သို့သွားရမည်ကိုဦးကိုလက်ဝိုင်းလုပ်ပေးနေသည်အိယာလိတ်တလေတစ်တာတလုံးအဖေထမင်းစားတော့ဘလို့စားမှလဲထမင်းကိုလက်ခတ်ပေးစားရမှာပေါ့ကိုလက်ရဒီလိုပဲတချို့စားကြတာပါအဖေစင်းရဲမှာပေါ့ရပါတယ်မင်းတို့အမေကမှမလိုက်ချင်တာကိုကွာဟာဟာဟာကိုပါသိန်းသဘောကျစွာရှိလိုက်သည်ကလေးတွေနဲ့မလိုက်တာမှန်ကြောင်းသူသိပါသည်မိမိလည်းလွတ်လွတ်ကျွတ်ကျွတ်နေရတာပေါ့ဟူသောစိတ်ကလေးလည်းတထောင်တနေရမှဝင်လာသည်ကလေးတွေနဲ့သူမတယောက်တည်းဒီဒေတာသည်မခင်သေးစားတီမဟုတ်သလိုမိမိစားတီလည်းမဟုတ်ရေးကြီးရမျက်နှာရမှာအခြေချမိကြခြင်းသာဖြစ်ပါသည်ဆွေမျိုးညာထီရဲ့လို့တယောက်မှမရှိကြခင်ရဆွေမျိုးပေါ့ဗျာကိုကောင်းရင်သူလည်းကောင်းမှာပေါ့ဟုမခင်သေးယူဆသည်မိမိကမှဆွေမျိုးသားချင်းအာကိုခြင်းသေးသည်မခင်သေးသည်မိသူမှအာမကိုရှိမှကိုစားရတာကိုပါတာကိုကြိုးစားကြဟုတ်သားတွေကိုစုံမလို့ရှိသည်သူမဘဝနာခဲ့တာကိုပါသိန်းအတိဆုံးဖြစ်သည်အေးခွာကိုလက်နဲ့ကိုဦးကအကြီးဆုံးပဲအငယ်တွေလဲဆောက်ရှောက်မင်းတို့အမေလဲဝိုင်းကူကြနော်ကိုပါသိန်းမှားသည်အင်းလေမှားတာမှားသည်ကိုကြမည်ဆိုတာသိပါသည်သားတွေကတည်တတ်ကြသည်မိဘကိုလည်းချစ်ကြောက်ယူသည်တက်ကြသည်အဖေဘယ်တော့သွားမှလဲအဝိတ္တာကိုကြည့်ရင်ကိုခိုင်မေးသည်ကိုဆောင်ကိုမောင်အမွာနှစ်ယောက်ကရှော့ကြသောဘောင်းမီကိုမတင်ရင်ရုံးပိတ်ရကြအဖေပြန်လာမှလားဟုမေးကြပြန်သည်အဖေမနှက်ပြန်သွားမှကိုခိုင်ရင်ရုံးပိတ်ရက်ပြန်မလာနိုင်ဘူးကိုဆောင်ရဲ့အဝေးကြီးกว่าရွှေညောင်နှင့်မြေမျိုးပြင်းတွင်ဝေးမဝေးရုံးပိတ်ရက်ပြန်လာဖို့မလွယ်မှန်ကိုဆောင်တို့မတိကြသည်မန္တလေးထက်ဝေးသလားအဖေကိုမောင်ကမန္တလေးရောက်ဖူးသည်သူ့ဘကြီးကိုပါသိန်းအကိုအိမ်အလဲဖူးသည်ဝေးတာပေါ့ကွာမန္တလေးကတနားရီခွဲ2နာရီကားစီရင်ရောက်တာပဲအဖေကဒီကနေမန္တလေးစဉ်ဘာကြီးတို့စီခဏနာမယ်နောက်မိထီလာသွားရမယ်မိထီလာမှာဘာကြီးလက်တို့စီတညဝင်အိမ်မယ်နောက်ရက်မှရွှေညောင်ကိုသွားမယ်ခရီးစဉ်ကိုပါသိန်းရှင်းပြသည်မိထီလာအကိုလက်အိမ်တညအိမ်မီကျောင်းပိတ်ရက်ကြရင်ကျွန်တော်တို့လာလဲရမှာလားကစားရမှာကမန်းကနန်းရောက်လာတော့ကိုအောင်မေးသည်မင်းတို့ကိုယ်လုံးလဲချွေးကြီးကွာအစဉ်ပြေအဖေစာရေးလိုက်မှာပေါ့ခိုလေးကတော့သူ့ဖိုးဝါရုပ်ကိုရင်မှပိုက်ရင်ပြောသမျှငိမ်မောနားထောင်နေသည်။ကဲအဖေပစ္စည်းတွေတိတ်မိပါပြီကွာမင်းတို့အမိတယောက်တည်းဝိုင်းကူကြအောင်အဲကမ်းမှာထားရင်ကိုပါသိန်းဆက်လိပ်ဖွာနေသည်အရှိဘက်မှာထုတ်ထားသောကြောင့်ဖျားစင်ကနေအောင်နှင့်လင်းလန့်နေသည်ကျိုးစားပန်းစားတိုက်ထားသောအဲကမ်းချမ်းမြင်မှာဖျောင်းသားတက်ဆပြုပြီအဲကန်းလေးကကြဲကြဲဝန်းဝန်းရှိပါသည်ဟောင်းနေတော့လေစတီကုံကလေးများကိုတသက်ရရက်နေရမှာကတ်ထားသည်ဖီလီရေဒီယိုဟောင်းလေးကစပွဲသေးလေးပေါ်မှာငုတ်တုတ်လေးရှိနေသည်ဟောင်းတော်လေအတန်ကြီးသည်အဲကန်းကိုကြည့်ရုံနှင့်သူ့အိမ်မှာကလေးကိုရောက်ရှိသည်ဟုညီသူမြထင်မိမဟုတ်မခင်သေးသည်အနာမနေတတ်သူဖြစ်သည်တလုံးလုံးတရွရွနှင့်အလုံးလုံးနေတတ်သည်ဒါကြောင့်လေကလေးကိုရောက်နှင့်ချက်ပြုတ်ရှော့ဖို့အိမ်တန်ရှင်း၍တွေနိုင်နှင်းခြင်းဖြစ်သည်တော်ယုံမိမလွယ်မီမထင်သားတွေကြီးလာလို့တစ်ဖက်တစ်လမ်းအကူညီရလာသည်နေစဉ်ကမလွယ်နနက်3နာရီသည်မခင်သေးအိပ်ရထားခြင်းဖြစ်သည်မိမိကအိတ်ကောင်းစေကလေးတွေလည်းနှစ်ချက်ချိုင်အိမ်မောကြစေမခင်သေးအလုံးလုံးနေပြီစဉ်းစားရင်ကိုပါသိန်းတပြင်းချသည်အိမ်အောင်သက်18နှစ်မှာမခင်သေးနနာနေနေမရှိခဲ့ကိုပါသိန်းတည်သည်ကိုပါသိန်းခရီးထွက်မည်နနက်စောစောတားရှိယောက်နှင့်သမီးတယောက်မခင်သစ်ပါဧကန်းမှာထိုင်ကြရင်ကြောကြသည်စုပြီးတော့ကိုပါသိန်းရင်မှာဆူဆူနေနေငွေ150မခင်သစ်ထုတ်ပေးသည်မင်းမရောရှိသေးရဲ့လားဒီလောက်တော့မလိုပါဘူးကွာလစာထုံးရက်လည်းနီးပါပြီဟုကိုပါသိန်းပြောမိသည်ယူသာသွားပါသူများရဲ့ရွာမှာလူနေရင်အခက်ပဲလာကုန်ဖို့10ရက်လိုသေးသည်မခင်တဲ့လက်ထဲမှာ300လောက်ရှိသည်အိမ်ဆောက်ပြီးကလေးကဘာမှမရှိတော့အားတော့ငယ်သည်ဒါပေမဲ့မိမိအိမ်မှာမိမိနေရသည့်အသေးစိတ်ကအားအင်တစ်ခုဖြစ်စေသည်ထို့ကြောင့်မခင်တဲ့မန်တင်းထားနိုင်ပါသည်မန္တလေးဆင်းဖို့ကားရောက်လာတော့ပစ္စည်းတွေဝိုင်းတင်ကြသည်အဖေတက်တာဟူသောအတန်ပေါင်းစုံကိုလေပြန်နားထောင်ရင်ကြည်ရင်လက်ပြရင်းနှင့်ကိုပါသိန်းကားပေါ်ပါလာသည်
အိတ်ခမ်းထဲမှအထွက်မခင်သေးပြောလိုက်သောစကားတန်ကအားလုံးလွှမ်း၍ကိုပါသိန်းကြားနေသည်ကျွန်တော်မှ9လရှိနေပြီနော်တဲ့ကိုပါသိန်းစဉ်းစားသည်ကိုအေး4နှစ်ပြည့်တော်မူကိုပါသိန်း2နှစ်မပြည့်သည်ကိုထွေးသည်ပြည့်ညတ်သွားရာတသက်မပါတော့အားလုံးထဲမှာအထွေးဆုံးမဟုတ်တော့မခင်သေးရာဇတန်ပေးလိုက်သည်သူမပိုက်ထဲမှာ9လရှိပြီတဲ့10ရောက်မြောက်ကလေးသည်ဗာလေးမြန်ဖြစ်မှာပါလေဟုတွေးရင်ရင်ဖိုသွားပြန်သည်အင်းဒီမိန်းမတော်တော်မွေးနိုင်ရဲ့ဟုတွေးမိပြန်တော့အေးလေသူတယောက်တည်းမွေးနိုင်ရုံမဟုတ်သေးဟုတွေးရင်ပြုံးကျင်သွားသည်ခါတိုင်းနှစ်တယောက်ဒီတခါကိုထွေးနှစ်ပြည့်ပြီးမှမွေးတော်မူနည်းနည်းချသွားတယ်ဟုပြောလို့ရနိုင်သည်မိမိရွှေညောင်မှာရှိတော်မွေးလိမ့်မည်ချက်ချင်းကြီးတော့ခွင့်တင်ပြီးပြန်နိုင်မည်မထင်ကိုဝင်ရင်လာတော့မခင်သေးနှိကွေးလာသည်သားတွေကလည်းကိုဝင်ပေါ်လာမှအမေမှာကလေးရှိမှန်တီးကြသည်အမေဒီတခါဘာလေးမွေးမှလဲညီမလေးမွေးပြဟုကိုခိုင်အားပေးသည်မခင်သေးပြုံးနေသည်သူမလည်းသားသမီးပဲလူချင်းသည်သားတွေကြီး10ယောက်ရှိနေပြီသမီးလေးမွေးမှခွန်လေးအတွက်အဖော်ရမည်အကိုတွေမောင်နေကြတဲ့တယောက်တည်းငောင်ငောင်ဆင်းဆင်းဖြစ်မှာစိုးရင်သည်ညီမ2ယောက်ဆိုတော့အားရှိသည်ကိုဦးနဲ့ကိုလက်ကတော့ခါတိုင်းထက်စောစောထပြီးအိမ်လုပ်တွေဝိုင်းကူကြသည်မနက်ပိုင်းကြောင်းမသွားခင်ကိုဦးဈေးသွားပေးသည်စိတ်သားစင်ကောလေးအမေဖို့တသက်30သားဝယ်လာတဲ့အမေအားရှိအောင်အသားစားဟုအမေအတွက်တသက်ဝယ်လာပေးသည်မခင်တကလည်းအညီအဟောက်တော့တိတ်မကြိုက်နောက်ပြီးသူမတယောက်တည်းစားမှမြို့မကြဟိုသားထည့်ပြီးဒီသားထည့်ပြီးနေအမေစားပါကျွန်တော်တို့ကဘာနဲ့ဆက်စားလို့ရတယ်ဟုကိုလက်ပြောသည်ကိုလက်အပြောကကြံကလေးများကိုပါတတိပေးသလိုရှိနေသည်သူတို့ပကံနဲ့အမေထည့်ပေးထားသောစိတ်သားပတ်လေးများကိုအမေပကံနဲ့ပြန်ထည့်ပေးကြသည်ချွေတာရလွန်သောကြောင့်အသားမစားနိုင်တာကြပြီအိမ်ကျွေးမီမတင်တော့လေရွာတောင်ဘက်ကတီးစားကလည်းနောက်ထပ်မရကိုပါသိန်းလာစားကလည်းလာစံ450ရက်မှရောက်တတ်သည်အမေတယောက်တည်းဆိုတော့မြို့မကြပါဘူးကွာစွနစ်အမေပြောမိသည်စားတာစားပါအမေရမြို့ကြအောင်သာစားပါပဲဟင်းဆိုရင်ကြိုက်ပြီးသားပဲပဲဟင်းကိုအာရပါရထမင်းနဲ့ဆိုင်ရင်ကိုအောင်ပြောသည်သူကအစကတည်းကအသားမကြိုက်အသီးအနှံသာကြိုက်သူဖြစ်သည်တခွားသီးနဲ့လည်းစားတတ်သည်ထညက်နဲ့လည်းစားတတ်သည်ငါသားတွေစာမေးပွဲနီးနေပြီနော်ကြိုးစားကြအိမ်လုတ်တွေရှော့လုတ်ကြအမေလုံးမှာပေါ့မခင်သေးတတိပေးသည်စာမေးပွဲတွေနီးကြပြီမိမိကလည်းမွေးလူပြီးအတန်းတင်စာမေးပွဲအပြီးကိုဦးတို့10တန်းမဖြေမီမွေးမိထင်သည်ကိုပါသိန်းတော့မလာနိုင်ဟုစာရေးသည်မခင်သေးလည်းမမျှော်ပါသွားတာမကြသေးတာကြောင့်ခွင့်မရနိုင်မှန်းသိပါသည်ကိုဦးစာမေးပွဲနှင့်မိမိဖွာချင်းစုံနေမှာကိုမခင်သေးစိုးရိမ်သည်စာချက်ပြက်မည်အလုံးရှုံမည်မခဦးမိတ်ဆက်ပေးထားသောကြောင့်တာဖွားเสียမင်းနှင့်တော့ဘိုက်အပ်ထားပြီးမိမိအိမ်မှာပဲမွေးမည်ဟုပြောထားသည်ကလေးအနေထားအားလုံးမှန်သည်9ယောက်မွေးထားသောအတွေ့အကြုံကလည်းရှိသည်ကျမကြီးလည်းကောင်းသည်တကယ်တမ်းမခင်သေးပိုင်းနာတော့အိမ်မှာဘယ်သူမှမရှိကလေးတွေကြောင်းသွားချိန်တချံကျော်ကမကြော့ဆန်ကိုဆီယာမခေါ်ခိုင်းရသည်ဆီယာမရောက်တော့မခင်သေးအကြီးအကျယ်ပိုင်းနာနေပြီးမိဖို့ထဲမှာတန်ဦးကြီးနှင့်ရင်နွေးအသင့်ကြိုထားပြီးရှိနေသည်မကြော့ဆန်ပါဝိုင်းကူပေးသည်လွယ်ကူကူချောချောမောမောပဲမိဖွာလိုက်နိုင်သည်ယောက်ျားလေးပဲမခင်သေးရေခေါင်းကိုကြက်ကြက်ပေါင်းပြီးမခင်သေးနှမ်းတုပ်ရှူနေသည်ဘေးနားလာချသောမိသားရဲလေးကိုတစ်ချက်ငုံကြည့်လိုက်သည်တာကြီး9ယောက်ကျွန်တော်ကမင်းကလေးလူချင်တာသမီးအတွက်ဖော်ရအောင်နီခုတော့သားတွေကြီးဟုပြောလိုက်မိသည်စောလဲစောမွေးသည်ဘိုင်းနာစောတော့မင်းကလေးထင်သည်ယောက်ျားလေးပဲကလေးတွေတယောက်မှစာမေးပွဲမစစ်ရသေးရှေ့ပတ်မှဖြေကြမည်မိမိကမင်းနေတဲ့မခင်တဲ့မောသွားသည်နနွင်းလက်တဆုပ်ကိုရေနွေးနှင့်တောက်လိုက်သည်နနွင်းတက်ကိုဝယ်ပြီးကြိတ်ထားသောနနွင်းစစ်စစ်ဖြစ်သည်ဆီယာမကတကိုယ်လုံးနနွင်းလူပေးသည်ခဏချင်းမခင်တဲ့တယောက်မင်းနေတဲ့ဝဝဝင်းဝင်းဖြစ်သွားသည်ကဲသွားမယ်မခင်တဲ့မနှက်ဖြတ်မနှက်မှလာကြည့်မယ်နော်ဟုတ်ကဲ့ဆီယာမကျေးဇူးတင်ပါတယ်မကြော့ဆန်ကိုတော့အဝိရှော့ဖို့တယောက်ယောက်ငှားပေးဖို့ပြောလာသည်ရပါတယ်မခင်သေးရဲ့မမော်ရှိတယ်သူကအဝိရှော့လိုက်တာပဲသူ့ကိုခေါ်ခိုင်းမော့ထမင်းတွေပါလေချက်ပေးတတ်ပါလေသူတော့ကျွေးရတာပေါ့ရတယ်မကြော့ဆန်ရဲ့အဆင်ပြေသွားဖို့ပါပဲဟုပြောရသည်
အမေအဝတ်မို့သားတွေကတော့ရှော်ရဖို့ရမငြင်းကြသူပေမဲ့မိနစ်တဲ့ဝတ်တွေတော့သားတွေကိုထိပေမထိခိုက်မိမိမွေးထားသောသားတွေကိုဖုံးနှင့်ကန်နှင့်တော့ရှိစေခြင်းသည်သားတွေမို့အာနာရသည်ကိုအေးနှင့်ကိုထွေးကအမေနာလာထိုင်ကြသည်အမေကလေးတစ်တယောက်မွေးချိန်မှာသူတို့အိမ်နေကြသည်အိယာမှနူတော့ကလေးတစ်လေးကိုအမေနာမှာတွေ့ရသည်ကိုအေးသည်ကိုထွေးတော့ကသူဒီလိုပဲတွေ့ခဲ့ပူပြီးကိုထွေးကမသိသေးသူ့အတွက်စမ်းကြယ်နေသည်အနည်းဖြူထဲမှာပူလူခွေးလေးကိုတိတ်ဆိတ်ဝင်စားစွာကြည့်နေသည်နီးရီဟုကိုအေးပြောပြနေသည်နီးရအမေဟုတ်တယ်ကိုထွေးတက်ညီလေးလေချစ်လားဟုမခင်တင်ပြီးတော့ကောင်းငိမ့်သည်ကျောင်းစင်းချိန်ဝင်းတကားအုပ်ခုံမှာထိုင်ရင်ညီကိုနှစ်ယောက်ကျောင်းသားတွေကိုငေးနေကြသည်အကိုတွေပြန်လာကြသည်နီးရပြီအမေမွေးပြီဟုကိုအေးအားရဝမ်းသာပြောသည်ညီကိုတစုခြေတံဖွားဖွားနေရင်အမေအခန်းထဲဝင်လာကြသည်အမေသည်တားငယ်ကိုရင်ခွင်ထဲထည့်ရင်အိပ်ပျော်နေသည်ခွန်လေးကလွယ်လေးပိုက်ရင်စောင့်ကြောင်ထိုင်နေသည်ခုဆိုသူမမှာမောင်လေး၃ယောက်ရှိပြီကလေးလေးကိုကြိုက်ကြည့်ခြင်းမကင်ရဲသည်တိတ်ငယ်နေသေးသည်အကိုတွေအားလုံးခြေဖွားနေရင်ထွက်သွားကြပြီခြေပတ်အတန်ပလန်မကြားအောင်အားလုံးလုပ်နေကြသည်ကိုဦးကမီးပြန်ဖွာပြီးထမင်းရိုးတဲဖို့လုပ်နေသည်ထမင်းရိုးတစ်လုံးပဲချက်ရမည်ဟင်းကအမနက်ကအမေချက်ထားသည်ငပိကောင်ကိုထမင်းအိုးတဲ့ပေါင်းပေးရမည်ကိုလက်ရင်ရင်ပေးနေသည်အငယ်တွေတယောက်ပြီးတယောက်ရေချိုးနေကြသည်အစောဆုံးပြီးသွားသောကိုအောင်ကကြောက်ပြင်းသားမှထိုင်ဆောင်နေကြ၏သူအောက်ကအငယ်တွေကိုတနခါတစ်ခဲခိုင်ရင်တနခါလူပေးဖို့စောင့်နေခြင်းဖြစ်သည်ကိုအောင်ဘဲကြားကြီးမလူးနဲ့နော်ဟုကိုခိုင်တီတိုပြောသည်အမေလူမပေးနိုင်လို့ကိုအောင်လူပေးတိုင်းတနခါဘဲကြားဖြစ်တတ်သည်ကိုခိုင်မကြိုက်ယောက်ျားပဲကွာကြပေါ့မဖြစ်လေဟုပြောရင်လက်ခုပ်ထဲပါလာသောတနခါနှင့်မျက်နှာတစ်ခုလုံးကိုပုတ်တက်ပေးလိုက်သည်ကိုခိုင်သည်ဒီအတွေ့အကြုံမျိုးနှင့်အလူခံရလျင်ဘဲကြားပဲဖြစ်မည်တနခါတောင်လူမပေးတတ်ဘူးအမေနဲ့တော့တခြားစီပဲဟုစိတ်ထဲမှာရေရွနေသည်ဒီလိုဘဲကြားနှင့်အမေနေကောင်းသည့်အထိတီးခံရမည်ထင်သည်ကိုလက်လူပေးလျင်ကောင်းသည်စိတ်ရှိနှင့်အမေလောက်လက်ရမကောင်းပေမဲ့ကိုအောင်ထက်တော့တာသည်ကိုလက်ရည်ချိုးရင်အဝေးလျှော်နေသည်သူအဝေးလျှော်စေကိုဦးထမင်းဦးငဲ့သည်ထမင်းတွေချက်ရင်ထမင်းနှက်သည်မပိကောင်နှစ်ကောင်ကိုတကယ်များတဲ့စီလေးထည့်ပြီးထမင်းနဲ့မြုပ်လိုက်သည်အားနေသောမိဖို့ပေါ်ရင်နွေးဦးတည်ထားလိုက်သည်ကိုလက်မြမြန်လို့အေးမိုံပဲဟုတ်ကဲ့ကိုဦးရှော့ပြီးအဝတ်များကိုကြိုးတန်းမှာကိုဦးလမ်းပေးသည်ခဏနေလျင်သူလည်းရေချိုးမိမိဖို့ကြောင့်တည်းကိုလက်ရေပြည့်နေသည်သူတို့အားလုံးရေမိုးချိုးအဝတ်လဲပြီးတော့အမေနိုးလာသည်အမေနာအားလုံးဝိုင်းထိုင်ကြသည်ကလေးသေးဆိုမဆိုအမေစမ်းကြည့်ရင်သားတွေကိုပြုံးကြည့်နေသည်အတုံးအတင်းနှင့်ဖြစ်နေသောတနခါလက်ရသည်ကိုအောင်လက်ရဟုမခင်သေးသည်တဲလှနေကြတာပဲကိုအောင်လူပေးထားတာပေါ့ဟုတ်လားဟုတ်တယ်အမေကိုခိုင်ကဘဲကြမကြိုက်ဘူးတဲ့လှပါတယ်တားရဲ့ကိုခိုင်မျက်နှာကိုကြည့်ရင်မခင်သေးပြောလိုက်သည်အမေကော်ဖီတောက်မလားထမင်းပူပူလေးစားမလားကျွန်တော်ငပိကောင်ပေါင်းထားတယ်ကိုဦးပြောသည်မိနေတဲ့မို့ထမင်းပူပူစောစောစားလျင်ကောင်းသည်အမေမွေးတိုင်းကိုဦးပြုစုနေကြဖြစ်သည်မိမိသည်တာအကြီးဆုံးကိုခိုင်တို့ခွန်လေးတို့မွေးတော့မိမိတည်တတ်နေပြီကိုလုံးနေရပြီအဖေကလက်ဦးစရာဘယ်တက်နိုင်မလဲကွာအဖေတို့မှာမိမတူကိုကွဲမှမရှိတာဟုအဖေပြောသည်မိနေဝတ်ပဲမလျှော်ရကလေးအနီးအဝတ်အစားအားလုံးလျှော်ရသည်မိဖို့တိုင်ရသည်အမေသည်မိနေစဉ်ကာလသာတတနိုင်နေရရှာသည်တစ်ချိန်လုံးတနေ့ကုန်မိုးမလင်းမီကမိုးချုပ်သည့်အထိအလုံးနဲ့လက်နဲ့မပြတ်မိမိတို့ကြိုးစားလုပ်ပေမဲ့အမေကိုတော့မိမိမဟုတ်အမေမလုံနိုင်မီနားရရုံနေတာဒီတခါတော့အဖေမရှိတော့ကြောင်းကိုဦးခေါင်းပေါ်ပုံချလာသည်ဘာတွေလုပ်ရမလဲဟုဖြည်းဖြည်းစဉ်းစားပြီးလုပ်ရသည်ညနေဆောင်တော့မိသွေးအောင်ပြီးမိသွေးမိဖို့ကိုအမေအခန်းထဲထားပေးသည်ခြေပွားလက်ပွားတွေအမေမိကိန်နေမည်မိသွေးအပူကိုခြေနှောက်လေးနှင့်မိညံ့နှင့်အသင့်ထည့်ထားပေးလိုက်သည်တောက်လျှောက်အမေမိလုံမယ်မဟုတ်လားအမေနည်းနည်းလေးအေးတယ်နော်ဟုကိုဦးပြောလိုက်သည်အေးငါသားရဲ့မိသွေးလဲအမေဝယ်ထားပြီးသားပါညနေပိုင်းအိတ်တော့မလိုပါဘူးမနေ့ကမှပဲစောစောလေးအမေမီးယူမယ်ကိုဦးမျက်နှာကိုကြည့်ရင်မခင်သေးပြောလိုက်သည်ကိုဦးစာမီပွဲဖြေမိအချိန်မှာမိမိသွေးနုစေရှိအောင်မည်အမေတက်ပြင်းချလိုက်သည်စာလေးကြောက်တော့ကိုဦး
2 ပတ် 3 ပတ်လောက်ဆိုအမေလုံးနိုင်ပါပြီ။